ပခုတ်ကူကျတုံဒီဇေကွက်အတွင်းအခုဖေဖော်ဝါရီလလယ်ပိုင်းမှာနေဆုံးဝဲလိုအားနေပါတဲ့အတွက်တပိတ်သား900ကျောက်ရောက်ရှိသွားပြီးတောင်သူများစိုက်ပျိုးစစ်ဆုံးရှုံးနေကြောင်းသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလဆွေးကွက်အထိတပိတ်သားအမြင့်ဆုံးရှေ့ခုနှစ်ဆက်95ချီပေါင်းစည်းရှိခဲ့တော်လဲ။နေဆုံးမှကျတုံဒီအသင်းများဝင်ရောက်လာပြီးဝဲလိုအားထက်ရောင်းလိုအားအလွန်မြင့်မြတ်ပြလာခြင်းကြောင့်စေနှု
ကမှာချက်တုံဒီဂျွန်ကြီးတပိတ်သား425ချက်ဂျွန်လက်တပိတ်သား365မှာ385ချက်နဲ့ဂျွန်သေးတပိတ်သား330ချက်ပေါက်ဆီးရှိတယ်လို့ပခောက်ကူမျိုးမှချက်တုံရောင်းဝယ်လုတ်ကင်သူကိုကျော်တန်းကပြောပါတယ်ချက်တုံဆိုင်ပြရမှာအုံပြတဲ့သွေးအားစုများနဲ့လှူသားစိတ်များမြင့်တက်လာခြင်းကြောင့်ချက်တုံဒီတပိတ်သား900ချက်ခန့်အရင်းရှိတဲ့အတွက်လက်ရှိဖြစ်ပေါ်နေတဲ့ဈေးနှုန်းမှာတောင်သူများဆုံးရှုံးမှုကြုံတွေ့ရတာဖြစ်ပါတယ်ပြီးခဲ့တဲ့2018ခုနှစ်ဦးပိုင်းချက်တုံသစ်ပေါ်ချိန်မှာချက်တုံဒီတပိတ်သား2000ချက်ဝန်းကျင်ပေါက်ဈေးရှိခဲ့တဲ့အတွက်တောင်သူများအကျိုးမြတ်ရှိခဲ့ပြီးအခုလက်ရှိမှာတော့တပိတ်သား900ချက်အောက်ဖြစ်ရောင်းချနေရတာဖြစ်ပါတယ်